ဒီနေ့တင်ပြပေးခြင်းတဲ့စောင်းပါကဏ္ဍမှာကိုဇေယျဦးရေးသားတဲ့တရားဝင်မှုသဘောတရားနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတဲ့စောင်းပါကိုတင်ဆက်ပေးလိုပါတယ်ဖွဲ့စည်းပုံအခြေခံဥပဒေတရက်ရဲ့တရားဝင်မှု legitimacy ကိုကြည့်တဲ့အခါအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲတဲ့ဖြစ်စဉ် process နဲ့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့အနှစ်သာရကွန်တန့်ဆိုတဲ့အချင်းအရာနှစ်ခုကအဓိကကြတယ်လို့ပညာရှင်တွေကဆိုပါတယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဖြစ်စဉ် process ဟာအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့တက်ရောက်မှုကိုတက်ရိုက်ခံရမဲ့တက်ဆိုင်ရာလူအဖွဲ့အစည်းအတွင်းလူမှုလူဒန်းစားအလွှာပေါင်းစုံကကိုစားပြုပါဝင်တဲ့ဖြစ်စဉ်မျိုးဖြစ်ရပါမယ်ဒီကြားလူတစုတသိန်းတစ်ဖွဲ့ကချုပ်ကင်ချဲလေတဲ့ပုံစံမျိုးမဖြစ်ရပါဘူးဖွဲ့စည်းပုံအခြေခံဥပဒေအနှစ်သာရ content ဆိုတာကတော့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့အဓိကပြဋ္ဌာန်းချက်တွေဟာတက်ဆိုင်ရာလူအဖွဲ့အစည်းမှာတူညီစွာလက်ခံထားကြတဲ့စံနှုန်းတွေလိုအင်တွေနဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့ကြိုးစားထားတဲ့ပြဋ္ဌာန်းချက်တွေပဲဖြစ်ရပါမယ်လူတစုရဲ့အကျိုးစီးပွားကိုကာကွယ်ဖို့ပြာဒန်းထားတဲ့ပြာဒန်းချက်တွေမဖြစ်ရပါဘူးအဲ့ဒီအချင်းရာနှစ်ခုကတဆင့်ဖွဲ့စည်းပုံအခြေခံဥပဒေဟာတရားဝင်မှု၃မျိုးကိုရယူရပါတယ်တနည်းအားဖြင့်ဖွဲ့စည်းပုံအခြေခံဥပဒေတရက်ဟာအနိုင်ဆုံးအနေနဲ့တရားဝင်မှု၃ခုနဲ့ပြည့်စုံနေဖို့လိုတယ်လို့ဆိုပါတယ်ဥပဒေစည်းမျဉ်းပိုင်းအရတရားဝင်မှုနိုင်ငံရေးအရတရားဝင်မှုနဲ့ကျင့်ဝတ်ပိုင်းဆိုင်ရာအရတရားဝင်မှုတို့ဖြစ်ပါတယ်ဥပဒေအရတရားဝင်မှုဆိုတာတက်ဆိုင်ရာလူအဖွဲ့အစည်းအတွင်းမှာရှိတဲ့ဥပဒေစည်းမျဉ်းစည်းကမ်းအခြေခံစံနှုန်းတွေနဲ့အညီသာထိုအခြေခံဥပဒေတရက်ဟာပေါ်ထွက်လာခြင်းဖြစ်ပါတယ်။နိုင်ငံရေးအရတရားဝင်မှုဆိုတာကတော့တက်ဆိုင်ရာလူအဖွဲ့အစည်းအတွင်းမှာရှိတဲ့လူမှုလူဒန်းစားပေါင်းစုံကတစုတစည်းတည်းကိုယ်တိုင်ပါဝင်ရည်ဆွဲအတည်ပြုသဘောတူလက်ခံခြင်းမတူကွဲပြားသောအစုအဖွဲ့အားလုံးရဲ့ဆန္ဒသဘောထားတွေကိုထင်ရှားတနည်းအားဖြင့်တမျိုးသားလုံးရဲ့ဘုံပိုင်ဆိုင်မှု National Ownership ရှိတဲ့အခြေခံဥပဒေမျိုးဖြစ်ပါတယ်။ကျင့်ဝတ်ပိုင်ဆိုင်ရာအရတရားဝင်မှုဆိုတာကတော့နိုင်ငံတော်အတွင်းမှာရှိနေတဲ့အတိတ်သမိုင်းကဒဏ်ရာတွေထိခိုက်နစ်နာခဲ့မှုတွေကိုပြန်လည်ကုစားခြင်းအလားတူဖြစ်ရသည့်ပြန်လည်မဖြစ်ပွားအောင်တားဆီးခြင်းပုံမူကောင်းမွန်တဲ့အနာဂတ်သစ်စီမောင်းနှင်ခြင်းစတဲ့အာထုံမှုတွေပါတဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးဖြစ်ပါလေ2008အခြေခံဖွဲ့စည်းပုံအခြေခံဥပဒေကိုထပ်ပါတရားဝင်မှုဆိုင်ရာသဘောတရားတွေနဲ့တိုက်ဆိုင်စစ်ဆေးကြည့်မယ်ဆိုရင်တစ်ခုနဲ့မှမကိုက်ညီတာကိုတွေ့ရပါလိမ့်မယ်2008အခြေခံဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဖြစ်စဉ် process 2008ခြေဥ်အစတင်မြင့်ဆောင်90ကလို့ဆိုရမှာပါ1990ထူးထူးရွေးကောက်ပွဲမှာအမတ်နေရ80ရာခိုင်နှုန်းအနိုင်ရရှိခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဂရိအတိုင်းနိုင်ငံတော်အာဏာလွှဲပြောင်းပေးဖို့မလိုလားတဲ့အဲ့ဒီခေတ်နိုင်ငံတော်ညင်ဝတ်ပြပြားမှုတိဆောက်ရေးအဖွဲ့နဝတအစိုးရ1989ပြည်သူ့လွှတ်တော်ရွေးကောက်ပွဲဥပဒေကိုကျော်လွန်ပြီးတင်မြင့်ဆောင်90ကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်1989ပြည်သူ့လွှတ်တော်ရွေးကောက်ပွဲဥပဒေအရအနိုင်ရကိုယ်စားလှယ်များနဲ့ပြည်သူ့လွှတ်တော်ခေါ်ယူဖွဲ့စည်းခွင့်ရှိသည်ဆိုသောအချက်ကိုကျော်လွန်ပြီး1990ရွေးကောက်ပွဲရလက်ရပေါ်ထွက်လာတဲ့ကိုယ်စားလှယ်တွေဟာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးအတွက်သာဖြစ်သည်ဟုတင့်မြင့်ဆောင်90ကြေညာချက်ကဆိုထားပါတယ်ဒါကနဝတအနေနဲ့ရှိပြီးသားဥပဒေစည်းမျဉ်းတွေကိုပရမတဆင့်ချိုးဖောက်ခြင်းဖြစ်ပါတယ်တကယ်တမ်းမျိုးသားညီလာခံခေါ်ယူတဲ့အခါမှာလဲညီလာခံကိုစလဲစုစုပေါင်း902ယောက်မှာရွေးကောက်ခံကိုစလဲ106ဦးပဲတက်ရောက်ခွင့်ပေးခဲ့ပြီးကျန်996ဦးကိုနဝတအစိုးရက၎င်းတို့စိတ်ကြိုက်လူတွေကိုရွေးချယ်စေလွတ်ခဲ့ပါတယ်ဒါကဒုတိယအဆင့်ချိုးဖောက်ခြင်းမှာညီလာခံပေါ်နဝတအစိုးရရဲ့တင်းတင်းကြပ်ကြပ်ချုပ်ကိုင်မှုနိုင်ငံရေးမှာစစ်တပ်ကပါဝင်ဥဆောင်ရေးနဲ့ပတ်သက်ပြီးအခြေခံမူချမှတ်လာမှုတို့ကိုဝေဖန်ဆန့်ကျင်တဲ့ရွေးချယ်ခံကိုယ်စားလှယ်များကိုဖမ်းဆီးပြီးနှိရှေထောင်ဒဏ်ချမှတ်ခြင်းများပြုလုပ်ခဲ့ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးဖြစ်စဉ်မှာနဝတရဲ့
အဖက်ဖက်မှချုပ်ကင်လွှမ်းမိုးမှုတို့ကိုလက်မခံနိုင်တဲ့အဆုံး NLD လည်းညီလာခံကိုတပိတ်မှောက်ခဲ့ပါတယ်ဒီလိုနဲ့စစ်အစိုးရတရွတ်တိုက်ရွေးဆွဲခဲ့တဲ့အခြေခံဥပဒေကို2008မေလမှာလူမှုဆန္ဒခံယူပွဲလုပ်ဖို့စီစဉ်ခဲ့ပါတယ်ဧရာဝတီတိုင်းနဲ့ဒေသအတော်များများနာဂစ်တန်လူလဲခံနေရချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုလူမှုအားအတင်းထောက်ခံခိုင်းခဲ့ပါတယ်2008အခြေခံဥပဒေပါအနှစ်သာရ contents 2008ဖွဲ့စည်းပုံအခြေခံဥပဒေဟာနိုင်ငံတော်အာဏာအတော်များများကိုစစ်တပ်ကချုပ်ကိုင်နိုင်ရေးနဲ့နိုင်ငံရေးမှာစစ်တပ်လွှမ်းမိုးနိုင်ရေးကိုအာမခံပေးထားတဲ့ဥပဒေဆိုတာလူတိုင်းနားလည်ပြီးသားပါအစိုးရမန်တိုင်၃ခုစလုံးမှာစစ်တပ်ကအာဏာဝေစုလိုက်ယူထားတယ်လို့အစိုးရအလွှာအသီးသီးမှလည်းအာဏာဝေစုလိုက်ယူထားပါတယ်ပြည်ထောင်စုလွှတ်တော်ထဲမှာအမှတ်နေရာ25ရာခိုင်နှုန်းနဲ့ဥပဒေပြုအာဏာပြည်ထောင်စုအစိုးရအဖွဲ့မှပြည်ထရေးနေဆက်ရေးကာကွယ်ရေးဝန်ကြီးဌာနတွေကိုချုပ်ကင်ထားတယ်လို့လက်နက်ကိုင်အဖွဲ့အလုံးရဲ့အကြီးအကဲရာထူးအရေးပေါ်အခြေအနေမှာရရှိမဲ့ကာချုပ်ရဲ့လုပ်ပိုင်ခွင့်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီမှစစ်တပ်ကမဲအသားကြီးနဲ့လွှမ်းမိုးထားပုံစသဖြင့်အုပ်ချုပ်ရေးအာဏာစစ်ပဆိုင်ရာတရားရေးရာကိစ္စတွေမှာကာချုပ်ရဲ့အဆုံးဖြတ်တာနောက်ဆုံးပိတ်အတီးဆိုတဲ့တရားရေးအာဏာစသဖြင့်ပြည်ထောင်စုအဆင့်ကအစိုးရအာဏာအသီးသီးကိုယူထားပါလေပြည်နယ်နဲ့တိုင်းအဆင့်မှာလည်းပြည်နယ်နဲ့တိုင်းလွတ်တော်တွေထဲမှာအမှတ်နေရာ25ရာခိုင်နှုန်းနဲ့ဥပဒေပြုအာဏာနယ်လုံးဝန်ကြီးကဲ့သို့နေရာတွေနဲ့ပြည်ထရေးအောက်ကဌာနတွေကိုချုပ်ကင်ထားတဲ့အုပ်ချုပ်ရေးအာဏာစသဖြင့်ပြည်내တိုင်းအဆင့်အသီးသီးကိုချုပ်ကင်ထားပါတယ်အလားတူကိုပိုင်အုပ်ချုပ်ခွင့်ရတိုင်းနဲ့ဒေသဦးစီးအဖွဲ့တွေမှာလည်း25ရာခိုင်နှုန်းသောအဖွဲ့ဝင်ဦးရေကိုစစ်တပ်ကယူထားပါသေးတယ်ဥပဒေရတရားဝင်မှုမှာလည်းတင့်မြင့်ဆောင်90ကြီးညာချက်နဲ့အတူစတင်ပေါက်ဖွားလာတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဖြစ်စဉ်ဟာတလျှောက်လုံးစစ်အစိုးရရဲ့ဥပဒေချိုးဖောက်မှုတွေကိုတွေ့မြင်ရမှာဖြစ်ပါတယ်မြန်မာပြည်သူလူထုဟာနိုင်ငံရေးမှာစစ်တပ်ကြီးစိုးမှုကိုလက်မခံခဲ့ကြောင်း1960ရွေးကောက်ပွဲမှာတစ်ကြိမ်1990ရွေးကောက်ပွဲမှာတစ်ကြိမ်ပြက်ပြက်သားသားထုတ်ဖော်ပြသခဲ့တဲ့ကြားကလူထုဆန္ဒကိုစန့်ကျင်ပြီးစစ်တပ်လွှမ်းမိုးမှုကို2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာအတင်းသွတ်သွင်းခြင်းကလည်းလူထုရဲ့မျှော်မှန်းစံနှုန်းတွေလုံထုံးလုံနီးနဲ့တတ်မှတ်စံနှုန်းတွေကိုဆူဆူရွာရွာချိုးဖောက်ခဲ့တာထင်ရှားပါတယ်နောက်တစ်ဖန်နိုင်ငံရေးရတရားဝင်မှု political legitimacy 2008ဖွဲ့စည်းပုံအခြေခံဥပဒေကိုလူမှုလူဒန်းစားတိုင်းရင်းသားလူမျိုးပေါင်းစုံကိုစားပြုတဲ့ကိုယ်စားလှယ်တွေပါဝင်ရေးဆွဲခဲ့တာမဟုတ်ဘဲပြည်သူလူထုအားလုံးရဲ့သဘောဆန္ဒအမှန်ကိုထိထိရောက်ရောက်ကောက်ယူထည့်သွင်းစဉ်းစားပြီးရေးဆွဲခဲ့တာမဟုတ်ဘဲစစ်အာဏာရှင်လူတစုကစိတ်ကြိုက်လွှမ်းမိုးချုပ်ကင်ချေလေခဲ့တာဖြစ်တဲ့အတွက်တမျိုးသားလုံးကသဘောတူလက်ခံသောတမျိုးသားလုံးရဲ့မျှော်မှန်းဆန္ဒတွေကိုထင်ဟပ်တဲ့တမျိုးသားလုံးကဘုံပိုင်ဆိုင်မှု National Ownership ရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေလိုလည်းမစိုးနိုင်ပါဘူးနောက်တစ်ဖန်ကျင့်ဝတ်ပိုင်ဆိုင်ရာအရတရားဝင်မှု Moral Legitimacy ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေမှာတိုင်းပြည်မှာတမိုင်းနဲ့ခြိပြီးရှိနေခဲ့တဲ့ဒဏ်ရာတွေဖြစ်တဲ့စစ်တပ်နဲ့ပြည်သူတွေကြားရင်ညာမရှိတဲ့ပြဿနာစစ်တပ်နဲ့လူနည်းစုတိုင်းရင်းသားတွေကြားရင်ညာမရှိတဲ့ပြဿနာဗမာလူများစုနဲ့တိုင်းရင်းသားလူနည်းစုတွေကြားမပြေလည်သေးတဲ့ပြဿနာတွေကိုဖြေရှင်းကုစားမပေးနိုင်တယ်လို့တိုင်းရင်းသားပြည်သူတရက်လုံးမျှော်မှန်းထားတဲ့ငြိမ်းချမ်းတဲ့ Federal Democracy ပြည်ထောင်စုဆိုတဲ့အနာဂတ်သစ်စီကိုလည်းမောင်းနှင်ပေးနိုင်စွမ်းမရှိတာထင်ရှားပါတယ်2008အခြေခံဖွဲ့စည်းပုံဥပဒေကိုပြန်ကြည့်ရင်ရေးဆွဲရေးဖြစ်စဉ် process အရကောဥပဒေနှစ်သာရ contents အရပါတရားဝင်မှုကင်းမဲ့စေတာကိုတွေ့ရပါတယ်ဒါကြောင့်ဒီဥပဒေမှာဥပဒေကြောင်းအရတရားဝင်မှုနိုင်ငံရေးအရတရားဝင်မှုကျင့်ဝတ်ပိုင်းဆိုင်ရာအရတရားဝင်မှုစတဲ့ဖွဲ့စည်းပုံအခြေခံဥပဒေတိုင်းမှာရှိတဲ့ရှိတတ်တဲ့အနေဆုံးတရားဝင်မှုတွေတော့တခုမှမရှိတာကိုတွေ့ရပါတယ်ဒီလိုတရားဝင်မှုကင်းမဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးဟာတပ်ဆိုင်ရာလူအဖွဲ့အစည်းအတွက်ကောင်းကျိုးမပြုတဲ့အပြင်ရှင်ရင်းဆွဲပြဿနာတွေကိုပုံမူဆိုးရွားလာစေပြီး
ရည်ရှိမှအနေရရှိနိုင်စီကြောင်းဖွဲ့စည်းပုံခြေခံဥပဒေကျွမ်းကျင်ပညာရှင်တွေကသီအိုရီအထောက်ထားများစွာနဲ့ထောက်ပြထားပါတယ်။တမတော်ကိုယ်စားလှယ်တွေကလက်ရှိဖွဲ့စည်းပုံကိုပြင်ဆင်ဖို့လုပ်နေတဲ့ပုံဟာအနေရရှိတယ်ကြီးခဏခဏပြောနေပါတယ်။သူတို့ကဘလို့အထောက်ထားတွေသီအိုရီတွေကိုကိုးကားပြီးဘလို့အနေရရှိတယ်လို့ပြောကျင်တာလဲတော့မသိပါဘူး။လက်ရှိပညာရှင်အသီးသီးတွေရဲ့တွေးရှိချက်အရ2008ဖွဲ့စည်းပုံခြေခံဥပဒေကဲ့သို့သောတရားဝင်မှုကင်းမဲ့တဲ့ဖွဲ့စည်းပုံခြေခံဥပဒေတွေဟာသက်ဆိုင်ရာနိုင်ငံတွေအတွက်အမှန်တကယ်ပဲအနေရရှိကြောင်းသီအိုရီအထောက်ထားများစွာနဲ့ပြောကြားခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်2008ဖွဲ့စည်းပုံခြေခံဥပဒေကိုပြင်ကိုပြင်ရပါလိမ့်မယ်။ကြည့်ရှိသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။နောင်လဲကောင်းသူရာရာဆောင်းပါးလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်။